အလွတ်သွားရင်းနဲ့လမ်းမနေသတိမိတ်မျောလူနေပါဖြစ်ပြီးအရေးပေါ်စေယုံတင်လိုက်ရတဲ့မင်းသမီးကျော်လေးချူလေးအမြဲတမ်းတက်ကြွလန်းဆန်းနေပြီးအလုပ်တွေကိုစူးစမ်းပန်းစားလုပ်ကင်တက်တဲ့မင်းသမီးကျော်လေးချူလေးဟာတော့မကြသေးမီကမှအလုပ်ကိစ္စနဲ့အပြင်သွားဖို့အတွက်ပြင်ဆင်နေချိန်မှာလက်တစ်ဖက်မှာနေရုတ်တရက်သွေးပေါင်အလွန်မင်းကျဆင်းပြီးရှော့ရကသတိမိတ်မျောသွားခဲ့ပါတယ်။သူမကတော့သူမရဲ့ခံစားရတဲ့ဝေဒနာဟာဒီတစ်ခါတော့ဒီတောင်ကိုယ်တော်မှမကြော်ဖြတ်နိုင်တော့ဘူးလို့ထင်မရလောက်တဲ့အထိပြင်းထန်ခဲ့ပြီးကိုယ်တိုင်လည်းမလှုပ်ရှားနိုင်စကားလည်းမပြောနိုင်ခဲ့တာကြောင့်ဘေးကလူကတော့ပွေ့ချပြီးတော့ဗီတိုးရီးယားဆေးရုံအရေးပေါ်ဌာနသို့အများဆုံးပို့ဆောင်ခဲ့ရတာလည်းဖြစ်ပါတယ်။ဆေးရုံရောက်ချိန်မှာတော့သွေးပေါင်ချိန်ဟာ80-45ထိကျဆင်းနေပြီးလက်ရှိချိန်မှာတော့ဆေးထိုးဆေးတောက်ဆေးသွင်းပြီးအိမ်သို့ပြန်လည်ရောက်ရှိနေပြီဖြစ်ပေမဲ့သွေးပေါင်ချိန်ကတော့89-48သာရှိသေးတယ်လို့သိရှိရပါတယ်။ချူလေးဟာတော့ယခုလအတွင်းမှာအခုလိုမျိုးရုတ်တရက်သွေးပေါင်ကျလဲကျသွားတာမျိုးနှစ်ကြိမ်တိုင်တိုင်ကြုံခဲ့ပူပြီးဆေးထိုးဆေးတောက်ပြီးနားလိုက်ရင်တော့လူကောင်းတိုင်းပြန်ဖြစ်သွားပေမဲ့ယောဂရှာမရတာစိတ်ညစ်ရတယ်လို့ရင်ဖွင့်လာခဲ့ပါတယ်။အားကစားရုံမှာပုံမှန်ကစားလေးရှိတာကြောင့်ကိုခန္ဓာကြက်ခိုင်မှုရှိလို့တော်တော်လေးသက်သာတာဖြစ်ပြီးမဟုတ်ရင်တော့သူမကိုပွေ့ချဖို့တော့မလွယ်ကူဘူးလို့ဆိုလာခဲ့ပါတယ်။လက်တလုံးမှာတော့ချူလေးတယောက်ကပိန်ကျသွားလိုက်တာမေးစီလေးပဲကျန်တော့တဲ့အထိခန္ဓာကိုယ်ပိုင်းအားနေခဲ့တာကြောင့်ပရိသတ်တွေကတော့စိုးရင်တစည်းနဲ့မေးမြန်းနေကြတာလည်းဖြစ်ပါတယ်။အလုပ်တွေကိုစူးစမ်းရင်မိဘကိုလှုပ်ကြွေးပြုစုနေတဲ့လိမ္မာလွန်လာတဲ့မင်းသမီးလေးအခုလိုမျိုးရိုးရရနေမကောင်းဖြစ်သွားတဲ့တဲ့ရင်ကြောင့်လှုပ်ဖို့ကင်ပန်နုပညာရှင်မောင်နှမတွေနဲ့စစ်တပ်ပရိသတ်တွေကတော့စိုးရင်ပူပန်နေကြတာလည်းဖြစ်ပါတယ်။ချောလိုမျိုးနုပညာရှင်တော်မှာအော်ဒဇင်ကလေးရဲ့အမိပါဆိုပြီးတော့ထုတ်ပြရည်ဆိုရင်ဒီလိုကလေးတွေရဲ့မိခင်တွေအတွက်စိတ်ခွန်အားတစ်ခုဖြစ်မယ်လို့ထင်ပါတယ်။အော်ဒဇင်ကလေးတွေရဲ့မိခွင်တွေကတော့အရန်ကို stress ရှိပါတယ်။ချောရဲ့နာကဒီကားလေးမှာသူရိုက်ခဲ့တဲ့ character ကြောင့်တခုခုဖြစ်သွားမယ်ဆိုရင်လေကားရိုက်ကတာတမ်းပါတယ်လို့ပြောပြခဲ့ပါတယ်။အော်ဒဇင်မိခင်တွေကတော့အရန်ကိုမှဖိအားများပါတယ်။ချောလိုမျိုးပြည့်ပြည့်စုံစုံသမားတွေကတော့တိတ်ကိစ္စမရှိပေမဲ့လည်းမပြည့်စုံတဲ့မိဘတွေဆိုရင်တော့ဘလောက်တောင်တနာဖို့ကောင်းလဲ။အဲဒါကြောင့်လေသူတို့တွေကိုခွန်အားရစေမဲ့ character ကိုရွေးချယ်ခဲ့တာပါ။ချောကလည်းအော်ဒဇင်မိခင်တယောက်ပဲဖြစ်တယ်လို့မီဒီယာရှေ့မှာမရှက်မကြောက်ပြောဆိုခဲ့ပါတယ်။ဒေါက်တာပြောမှပဲအော်ဒီဆင်ဆိုတာတိချင်းသားကိုကြည့်ပြီးတော့ယူကျိုးမရငိုခဲ့ရပါတယ်။ညဘက်တွေမှာအမကြေကွဲရပါတယ်။အမကတော့ဆရာကောင်းနဲ့တွေ့ခဲ့တာပါ။တသက်ဆိုရင်လည်းအခုတိုးတက်နေပါတယ်။အမရောဆရာမတွေရောအကုန်လုံးစူးစမ်းခဲ့ရတာပါ။အော်ဒီဆင်ဆိုတာတော့အော်ဒီဆင်ယောဂခံစားနေရတဲ့ကလေးငယ်တွေရဲ့မိဘတွေဟာတော့စိတ်ဖိစီးမှုနဲ့စိတ်တက်ကြဝေဒနာတွေကိုအလွန်မင်းခံစားခဲ့ရတာပါ။ချောလိုမျိုးအနုပညာရှင်တယောက်အနေနဲ့လည်းဒီလိုမျိုးရိုးရှိတယ်ဆိုတာကိုပွင့်ပွင့်လင်းလင်းချပြခြင်းအပြင်အလားတူမိဘမိတ်ဆွေတွေအနေနဲ့လည်းစိတ်ခွန်အားဖြစ်စေမယ်လို့မီချယ်ဆိုတဲ့ရုပ်ရှင်စကားကြီးမှာပါဝင်သရုပ်ဆောင်ခဲ့တဲ့အကြောင်းပြောပြလာခဲ့ပါတယ်။မိဘတွေရဲ့ပင်ပန်းစေရမှုကိုစာနာမိသလိုသူတို့ကိုလည်းအားပေးစေချင်တယ်လို့ပြောပြလာတဲ့သရုပ်ဆောင်ချောရဲ့နောက်စံတိတ်ထားဦးတို့နဲ့ဒီလိုမျိုးပြန်လည်ပြောဆိုခဲ့တာလည်းဖြစ်ပါတယ်